ဝင်ဦးမိမလအမုံအပိုင်း37နေမွန်တဲ့လူအခါလိုင်းချက်ခွက်တွေပေါ်တွင်ရွှေရည်ညီဆွဲ၍ဗရားသေးတဆွေဝဗဒားအလှဘဝတန်တရာကြီးခင်းကျင်း၍ထားစေတွင်စပိပုတ်ဦးဖြင့်အရှိန်ပြင်းပြင်းလိုင်းခွဲကတန်လျင်ဘက်သို့မောင်းနှင်၍လာခဲ့ကြရတွင်ကျွန်တော်ဘေး၌ဖိုးတာကီထံ၍ကိုဆွေဝင်းကနောက်တွင်ထိုင်ကလိုက်ပါလာကြ၏ဖိုးတာကီကစကားတခွန်းမှမဟမထုတ်ဘဲခက်ကုတ်ကုတ်လိုက်ပါလာ၏ကိုဆွေဝင်းကမူဒေါသမောဟတို့ပျောက်ကွယ်ကစိတ်အလျင်ညင်သာ၍နေသဖြင့်တချင်းတအေးအေးဖြစ်၍နေ၏ကျွန်တော်လည်းကိုဆွေဝင်းဤတကူကခက်မြူးမြူးတချင်းတပုတ်ကိုဆိုကြည့်မိ၏မင်းနန္ဒာဟာမြစ်ကြီးစီးလို့မိချောင်းကူးတဲ့ဟိတ်ကဲမယုံချင်သေးဖို့သောတချင်းပြောင်ကိုရွေးဆိုမိရာကိုဆွေဝင်းကတိဆိုမှုရက်သွားပြီကျွန်တော်စကားတခွန်းပြောချင်တယ်ကိုထွန်းနိုင်ဟုတ်ခက်တီတီဆိုလေ၏ပြောဗျာခမရဟာကျွန်တော်စီလာတိုင်းမြစ်ကြီးစီးလို့မိချောင်းကူးကူးသွားတာကိုကျွန်တော်သိထားတာကြားပြီမတင်ကားလို့လိုက်ချောင်းကြည့်မိတယ်ဆိုပါတော့အဲ့ဒါဟိုတကယ်ပဲရှင်မွေးလွန်းနဲ့တွေ့နေလို့လားခမည်းတော်တို့တွေကအတော်အချောင်းအမြောင်းဝါသနာပါတဲ့သူတွေပဲဗျဟုတ်တယ်မွေးနွမ်းလားမွေးလွန်းလားတော့မသိဘူးကာယံသဘောနဲ့ပြောရရင်တော့မြစ်ကျွမ်းချစ်ခင်ဆုရစ်စင်ကလေးတယောက်တော့ရှိသဗျကြာစုတော်တော်တော်ကြာပါပြီရင်းတို့ပြောပြီးဖိုးတာကီဘတ်တို့စပီးဘုတ်စတီယာရင်ကိုထိန်းကန်ရင်ဆွေဆောင်ကြည့်တော့အခါသူကကျွန်တော်ကိုခိုးအကြည့်နဲ့အကြည့်ချင်းစုံ၍သွားကြလေသည်ဖိုးတာကီကပြုံး၍ပြ၏ကျွန်တော်လည်းခတ်တိုးတိုးရီလိုက်ရကညိုဟာကျွန်တော်ချစ်သူပဲဆရာဖိုးတာကီဟုပြောလိုက်ရသည်ဟုတ်ကဲ့ကျွန်တော်ရိပ်မိပြီးသားပါဒါပေမဲ့ကိုထွန်းနိုင်ကဖွင့်မပြောရင်ဘာတုံးဗျခမညိုကိုပိုးပန်းမိမယ်ပေါ့ဟုတ်လားကျွန်တော်ဒီယောက်ျားတယောက်ဖြစ်လျက်ယောက်ျားနှလုံးသားမရှိပဲအလစ်ဆွဲသည့်ချစ်သေးအာကိုဒီလူဆိုးကိုခတ်တိုးတိုးရည်ရင်မေးလိုက်မိပြန်ပါသည်တို့ရတွင်ဖိုးတာကီကရှက်ဟန်ယွန်းဟန်စိတ်ပြက်ဟန်လည်းမပြချေဗရာကွက်တို့အကြောင်းတွေဗရဘွားတင်၍နေသောမြစ်ပင်လေကိုလှမ်းမြော်ကြည့်ပြီးမှကျွန်တော်ညို့တော့ဘလို့စိတ်ထားမျိုးမှမထားမိပါဘူးဟုတ်ခက်လေးလေးပြောလိုက်လေဖိုးတာကီကဒေသံတစ်မျိုးဖြစ်နေသဖြင့်ကျွန်တော်ကမိကုံများဆင့်ကဲကျဲချမည်အပြု၌အပြင်းခုန်မောင်းလာသောရေတက်သင်းမောတစ်စင်းဤသတိပေးအုပ်အောသံကြောင့်စတီယာလင်ကိုလမ်းကြောင်းမှန်ရအောင်ပြန်လဲထိမ့်ပြီးလမ်းရသဖြင့်စကားစပြက်၍သွားလေသည်တဖန်ရေကြောင်းမှန်သွားသောအခါ၌ကိုဆွေဝင်းကညို့ဟုတ်လားညို့တဲ့လားနာမည်ကတော့ရိုးရိုးရင်ရင်ပဲဗျခမည်းရဲ့အသွင်အပြင်းနဲ့ဟတ်မိပါမလားဟုတ်မေးလာပြန်သဖြင့်ချစ်ဖက်ကျင်ပေါ်ရွေးရ၌အသွင်ဆိုသည်မှာအပင်နီဟုတ်စစ်တန်းထုတ်ချင်လာပြန်သဖြင့်ဖိုးတာကီကိုခိတ္တအနာပေးလိုက်ရပြီးကိုဆွေဝင်းကိုအပြန်အလှန်မေးခွန်းပုံစံများဖြင့်နှိပ်စက်ကလူပြုမိ၏။ကောက်ချက်ကမချပြစ်ကြ။ဘဝအသွင်အပြင်နှင့်နှလုံးသားအသွင်အပြင်တို့သည်ဘာတပြန်ကြားတပြန်ဖြင့်ပင်ရက်တန်းကရက်ရွေသွားကြသည်မှာစိတ်ကန်းအထိဖြစ်၏။ကျွန်တော်တို့တန်လျင်စိတ်ကန်းသို့ရောက်ရှိကဆင်းလိုက်ကြပြီးနောက်စပီးဘော့ကိုအဆောင်လက်အခါကျိုးချီတလဘတ်အုပ်စသဖြင့်အလုရှုံနေခိုက်တွင်ပင်တန်လျင်ကတို့သည်လည်းနောက်မှဆိုက်ရောက်လာ၏။ကတို့သင်္ဘောဖြစ်သည်နှင့်အညီချီကောက်သဘောအရခရီးသွားများပြည့်သိပ်လျက်ပါလာလျာအုတ်ဩသံတစီစီဖြင့်ကန်းကက်သည်ဆိုလျင်ပင်ပဲချအိုးမှောက်တကဲ့သို့လူသူတို့ရှန်ကြလာလျာကျွန်တော်တို့ဤစပီးဘုတ်ကလေးမှာလှလှပပစီးချဲ့ထားသောကြောင့်ထူးဆန်းသောမြင်ကွင်းတည့်ရပေါ်ထွန်း၍သွားလေသည်ယခင်အခါများကတန်လျင်တို့ကျွန်တော်လာလိရှိခဲ့ရာတွင်လူမြင်သူမြင်ခံရမည်ကိုစိုးသဖြင့်အကာလအခါတွင်သာအပြန်သွားပြေးလွှခဲ့ခြင်းရှိပါ၏ယခုသောမတူတော်တပါးနောက်ပါးမှကက်၍ပါလာသောကြောင့်ရေချောင်းတွင်ရှင်လောင်းလှဲ့၍လာသည့်အလားသစိမ့်တရတပါးတို့မြက်ဝါထင်ထင်တွေ့မြင်တွင်ရာ၍သွားပေသည်ကြာကြာဝါမိသွားသည်ယခုပင်လျင်အယိုးဆူး၍နေသည်ဖြစ်ရာတိုင်းအလုံးပြည်အနှံ့ကြီးညာတည်းမဖြတ်မီညိုနှင့်ကျွန်တော်တို့ဤတန်တရာခီးကိုပြီးဆုံးခြင်းအခန်းသို့လိမ္မာပါနှက်စွာရောက်စီရမည်မှာကမလွဲဧကန်ဖြစ်ပေမည်ထို၌သည်သူများထက်ကောင်းတလုံးပိုမြင့်သောသူဖြစ်လျာအကိုအကိုစိုက်ကားတန်မြင်းလဲတန်နှင့်ကားစရာတို့အော်တန်ဟစ်တန်များအကြားမှချိုမြသောအတန်ကလေးတစ်ခုလွင်၍ထွက်လာသဖြင့်ကျွန်တော်တမင်လဲပြန်လှည့်ကြည့်မိ၏ညိုဖြစ်လေသည်ညိုသည်သူ့ဘာဘမျက်မမြင်ကိုတွဲကတင်မောစီများ၏နောက်ဆုံးမှတရားပေါ်သို့ဖြည်းဖြည်းလျှောက်လာနေရမှာကျွန်တော်ကိုလှမ်းခေါ်လိုက်ခြင်းဖြစ်သည်ကျွန်တော်သည်ညိုတို့သားဖမှာမိမိတို့သဘောအလျောက်တစ်ချိန်တစ်ခါမျှရန်ကုန်ဘက်သို့ကူးလာခဲ့ခြင်းမရှိဘူးသောအဖြစ်ကိုသတိရသောကြောင့်အောစွာကြည်၍နေမိပါသည်ဖိုးတာကီက
ငငယ်ရေကြတဲ့ဖွဲပါဇက်ဖြဲကအတန်မထွက်ဖဲဟဲ၍နေ၏ကိုဆွေဝင်းကမူကျွန်တော်ကိုမျက်စချီကကြည့်လိုက်လေသည်ကျွန်တော်ကခေါင်းငိမ့်ပြလိုက်ရပါသည်ညို့ရန်ကုန်လာမယ်ဆိုရင်လည်းအကို့ကိုအစိုးကြီးကလေးကအကြောင်းကြားလိုက်ရပေါ့ဝမ်ပိုခြေလမ်းများနှင့်ကျွန်တော်ညို့ရို့နားလျှောက်သွားပြီးရင်းသို့ပြောလိုက်သောအခါညို့သည်မျက်နှာကလေးတစ်ချက်ပြက်တိကဖြစ်သွားပြီးမှမတိမတာအင်ဂျူရီဆယ်လိုက်ပြီးလျင်ဘာဖောက်ဆရာဝန်ကစေးစစ်ဖို့အချိန်ရောက်ပြီလို့အကြောင်းကြားခိုင်းလိုက်တာနဲ့အချိန်ကသိမရတော့လို့ဟုတ်တန်ချိုအေးနဲ့ပြောလေသည်ဟုတ်လားဘယ်ဆရာဝန်နဲ့လဲယောဂကကောကျွန်တော်တို့ဒီခရီးသွားများအနည်းငယ်ဆဲရွေ့သွားပြီဖြစ်သဖြင့်အားလုံးအတူတကွစိတ်ခံကြရာမှရှောက်ရွေ့လာကြရာတွင်ကျွန်တော်ကယောဂအခြေအနေကိုမေးမြန်းလိုက်ရနိုင်ရုတ်တရက်တုံကခြေလန်းတန့်လိုက်ပြီးကြောင်တောင်ကမ်းမျက်လုံးများနဲ့ကျွန်တော်ရှိရာသို့မှန်း၍ကြည့်လေသည်ဘဘာဤနှုတ်ခမ်းများမှလည်းတစုံတစ်ခုကိုပြောမည်ဟုအာယူ၍နေသည့်ဟန်ဖြင့်တရွရွလှုပ်ရှားလာကြ၏ကျွန်တော်မှာမျက်ကန်းသူအိုကိုမတိသားဆိုးဝါးယောဂအပြားမေးမိသည်ကိုအာနာလိုက်မိပါသည်ထို့ကြောင့်မျက်စိကမျောလင့်ချက်ရှိသေးတယ်လားကြာကြာနာနာစစ်ဆေးခြင်းတော့ကျွန်တော်စီစဉ်ပေးရမယ်ဆိုရင်ပေးပြစေဘဘကျွန်တော်မှာလည်းအသည့်ဆရာဝန်တွေအများကြီးရှိပါတယ်ဟုစကားဖာ၍ပြောလိုက်ရပါသည်ဘဘသည်အာယူ၍ပြောတော့မည်ဟန်ပြင်ချင်းကိုပြန်၍ရုပ်လိုက်ခါတပ်ပြင်းတစ်ချက်ချလိုက်၏မလိုပါဘူးမောင်ထွန်းနိုင်ရာဒီမျက်စိကွယ်တာကြာလှပြီဆိုတော့ဘာဘာအဖို့နေသားကြခဲ့ပြီးသားပါဘာဘာမှာကဒီသမီးကလေးကြောင့်သာဆရာဝန်စီသွားနေရတာပါဟုတ်ပြန်၍ပြောလေ၏ညိုကသူ့ဘာဘာကိုတလဲကျွန်တော်ကိုတလဲကြည့်ကနေရသဖြင့်ယောဂအကြောင်းမေးလာလျင်ယဉ်နှင့်တတ်ကြသည်ဖြစ်မည်ဟုယူဆလိုက်ရပြီးကျွန်တော်လည်းမိမိနှင့်အတူပါလာသူများနှင့်မိတ်ဆက်ပေးရ၏ညိုကဖိုးတာကြီးကိုတိပြီးသားပါရှင်ဟုနှုတ်ဆက်ပြီးကိုဆွေဝင်းကိုမူညိုခင်တတ်ပါရဲနှင့်လက်ခံလေသည်ဘာဘာကမူခေါင်းတငိမ့်ငိမ့်သာလှုပ်၍ပြလေသည်ဖိုးတာကြီးကသူ့အချင်းအတိုင်းဟောင်းဖွာဟောင်းဖွာဖြင့်ညိုတို့စီကျွန်တော်လိုက်ခဲ့ကျင်တာကြားလာပြီခမဟုတ်ဆလာသေးတော့လေလူရှိသူရှိအကျော်စီရဖြစ်တဲ့ထက်ဖြစ်မည်ဆိုသောကြောင့်ကျွန်တော်ကကြိုက်ခောက်ကိုအမြန်ရောက်ရေးနှိုးစော်လိုက်ခါအငှားချစ်ကတစင်းပေါ်တို့အမြန်တက်စီရ၏တုတ်ဒီတုတ်ပြကြားမှပင်လက်ဖက်ရည်ဆိုင်ပိုင်ရှင်ကအပ်ထားသောမော်တော်ဆိုင်ကယ်ကိုဖုံတုတ်နေရင်းမှယူမယူလှမ်း၍လက်ပြသေးရာမယူသေးကြောင်းမျက်စိမှိတ်ပြခဲ့ရပြန်သည်ယင်းသည့်အဖြစ်ကိုဖိုးတာကြီးကမြင်ပြအောင်မြင်လိုက်ပေသေးသည်ကိုထွန်းနိုင်မော်တော်ဆိုင်ကယ်စီးတော့လေကာခံသေးသလားဗျကျွန်တော်တို့တော့လေကာနဲ့ဆိုရင်ဆိုင်ကယ်ကိုမထိမ့်တတ်ဘူးဒီဘက်လမ်းတွေကလည်းကြိုင်းကွက်ကများဆိုလားပဲဖိုးတာကြီးကစကယ်ရောင်းစကောက်ဝဲလှုပ်တော့လေဇွပင်မချားချင်အောင်ဆောင်းနေလိုက်ခါကားဆရာကြီးခမအရက်တောက်လာသလားဗျနန်းနေဟုတ်တွေ့ဝိုက်ခါတတိပေးလိုက်မှငြိမ်၍သွားလေသည်ညိုကကျွန်တော်ကိုလည်းစကားမပြောကိုဆွေဝင်းတို့ကိုလည်းယဉ်ကျေးမှုသဘောအရအမေးအဆန်းကလေးများမလုပ်ဘဲငြိမ်ငြိမ်ကလေးလိုက်၍လာသဖြင့်ကျွန်တော်လည်းခက်မစိတ်သာနေလိုက်ရပေသည်သို့သောကြိုက်ခောက်ဖျားခြေတော်ရင်းတို့ရောက်သောအခါ၌မူညိုကဖိုးတာကိပက်လှဲ့၍ဆရာအကိုထွန်းနိုင်နဲ့ဆိုတော့နတ်စင်တရားမှာသွားကြည့်ခြင်းနဲ့ဆိုဒီကားနဲ့ဆက်သွားလို့ရတယ်ဟုတ်ကားပေါ်မှာအစင်း၌ဂျုံကနေတိုင်းကနေစိုင်းမစင့်ပဲပြောလိုက်သဖြင့်ကျွန်တော်အံ့အားသင့်ရပြန်လေသည်ဖိုးတာကိကကျွန်တော်မသိပဲညိုနှင့်တွေ့တည်ခဲ့စဉ်ကတပ်ပရနံပေါင်းတောင်းပြောင်းတွေမြည်မြပြောခဲ့သည်မသိချေယခုမှစ၍အထုတ်ကလေးတွေအစီအည်ဖြီးပြကြတော်မူထင်ပါ၏ဖိုးတာကြီးမှာကားပေါ်မှဆင်းရတော့မလို့တက်ရတော့မလို့ဥကြောင်ကြောင်ဖြစ်နေရ၌ကိုဆွေဝင်းကအခြေအနေကိုကဲတင်သည့်အနေဖြင့်သူပါနတ်စင်တရားတို့လိုက်ကြည့်လို့ကြောင်ပြောလိုက်မှကားဆရာလည်းဒေဝဒက်လောင်းလျာနှစ်ဦးအားဝီးကနေမောင်းနှင်တည်ဆောင်သွားလေတော်သည်ကျွန်တော်နှင့်ညိုလေဘဘကိုတွဲ၍ဇောင်းတန်းတွင်ဝင်ခဲ့ကြပါ၏ထိုင်နေကြကွက်ပြက်ပေါ်တွင်ဘဘအားနေရာချထားပြီးနောက်ညိုကထမင်းစားမလားမေးရတွင်မရဘဘကကောင်းခါပြ၏ညိုသည်မျက်နှာကလေးညိုရွေ့သွားပြီးကျွန်တော်ကိုမျက်လွှာတစ်ချက်လှန့်ကြည့်ပြီးနောက်ထမင်းဟင်းများချက်ပြုတ်ရာအဖီကလေးအတွင်းသို့ဝင်ရွေ့သွားလေသည်ဘဘကစိတ်မုန်တိုင်းတစ်ခုခုဤနှိမ့်ဆက်ညှဉ်းပန်းမှုကိုခံစားနေရသည့်အတွင်ကိုစောင့်နေပုံရသည်ဖြစ်သည်ဖြင့်လူတမှုပူမှုရဲတဲ့ဆဲကလေးဆိုသည့်အတိုင်းဇရာအိုတွင်လည်းသူ့ဘဝနှင့်သူတောကလိုင်းတွေရှိပေမည်ဟုသဘောပိုက်ရပြီးကျွန်တော်ငြိမ်စိတ်စွာပင်ဘဘ၏နဘေးတွင်ထိုင်နေလိုက်ရပါ၏ဘာဘာသည်ပတ္တလားလက်ခတ်များကိုလက်ဖြင့်ဆန်းသက်ယူငင်လိုက်ပြီးနောက်မတီးဘဲလက်ခတ်ပုကလေးများကိုဆမ်း၍နေလိုက်၏ကြည့်ပါဦးဘာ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 သည်အဝေးသို့ငေးကြည့်နေသည့်အတွင်ပင့်၍ထားကပြုံး၍ခေါင်းခါပြ၏
ဘာဘာရင်ထဲမှာအမြဲပဲကြီးစိုးနေတာပဲမောင်ထွန်းနိုင်ငါသားကကြားချင်လို့လားကျွန်တော်ကတက်ပြင်းချလိုက်မိပါသည်ကျွန်တော်နားထောင်ကြပါတယ်ဒါပေမဲ့ဘာဘာရင်ထဲကစကားတွေကိုတော့ဘာဘာနှလုံးသားတွေကကျွန်တော်အတွက်ရဲလို့တတ်တတ်ထုတ်မပြစေချင်ပါဘူးဘာဘာသည်ဒီပါအေးမြတပြေညာဟုပတလားဆန်းလိုက်ပြီးလက်ခတ်ကိုပြန်ချလိုက်ပြန်၏ဘာဘာထုတ်မပြလေတနေ့မှာတော့မောင်ထွန်းနိုင်တိရကြားရမှာပါပဲနှုတ်ကပြောတဲ့စကားထက်မျက်လုံးကပြောတဲ့စကားဟာပိုပြီးထိရောက်တယ်ကွမျက်လုံးကပြောတဲ့စကားထက်နှလုံးသွင်းဖို့ကပြောတဲ့စကားကပိုပြီးထက်မြက်ပြန်ရောမဟုတ်လားမောင်ထွန်းနိုင်ရဲ့ရင်သေးကအလိုလိုတိလာတဲ့နေ့ရောက်လာပါလိမ့်မယ်လေဘာဘာဟာငါသားကိုအားကိုးပါတယ်ငါသားတကိုယ်လုံးမှာယောက်ျားအပိသဆုံးဟာနှလုံးသားဖြစ်ပါစေလို့ဘာဘာဆုတောင်းနေတာကြာခဲ့ပါပြီကွယ်နှုတ်ခမ်းဆွန့်ဆွန့်ရှာလှုပ်လှုပ်ဖြင့်တလုံးချင်းပြောသောဘာဘာဤစကားများသည်ကျွန်တော်ဟာတရတွင်နမိတ်ပုံတို့အမျိုးမျိုးအဖုံဖုံထင်ဟပ်လာစေပါ၏ကျွန်တော်ညို့ထံသို့ပြတ်တပန်းဆက်ရမပြက်ရောက်ခဲ့သည်မှာကြာပြီဖြစ်တော်လဲယခုကဲ့သို့စကားရှည်ရှည်မြည်မြည်ဆဆပြောခဲ့ဘူးခြင်းမရှိပေနုပြိုသောချစ်ချင်းသည်ချမ်းငြိမ့်၍နေသောသူတယောက်အဖို့ပူရှင်ငွေ့ငွေ့ကလေးပေးတတ်သောကြောင့်ဘာဘာမှာကျွန်တော်တို့နားမှဖဲရှောင်းကနေသည်ကများ၏ထို့ကြောင့်ကျွန်တော်နှင့်ဘာဘာသည်နေကောင်းရဲ့လာနှင့်ပြန်အုံးမယ်အတွင်းသာစကားတန်တရာလေခဲ့ရ၏ယနေ့ကျမှဘာဘာသည်ယင်မဖြစ်သောစကားပရိသတို့ကိုအဘယ်ကြောင့်ခင်းပြပါသနည်းမျက်မမြင်ဘဝမေ့မေ့ပျောက်ပျောက်ဖြစ်နေသည်ကိုကျွန်တော်ကမတော်တဆစကားစမိသဖြင့်မျိုးတိတ်ထားရသမျှဖွင့်ဟလာသည်လားမသိချေမိမိကိုမအပတဘာသူအတွက်ကိုနှလုံးသွေးကိုပေးဆက်နိုင်တဲ့သူဟာယောက်ျားပိသတယ်လို့ဆိုကြလည်းမဟုတ်လားပါပါကျွန်တော်ဟာဘဝအဆက်ဆက်ယောက်ျားပိသလာခဲ့တဲ့သူပါကျွန်တော်ဒီထိုစကားကိုလှုပ်ခနဲပြောလိုက်ပြီးမှကိုအံ့ဩသွားရပြန်ပါ၏ဘဝအဆက်ဆက်ဆိုသည့်စကားကိုကျွန်တော်ဘာကြောင့်များထည့်သွင်းပြောဆိုမိသည်မသိချေပါပပင်လျင်အဖေကြောင့်ထိုသူပြောလိုက်သည်ကိုထူးဆန်းသွားသလိုဖြစ်ပုံရ၏ခမဲမဲပြုံးနေသည်ကလေးတပင်သည်အယူတို့ပြောစကားတွေမှန်တတ်သည်ဆိုပါကကျွန်တော်မြည်သည့်အမျိုးအစားတွင်ပါဝင်ပါမည်နီဘဘကစကားပြောစရာကုံသွားပြီဟုပြသည့်အလားပတ်တလားကိုဆက်လက်၍တန်ဆန်းကလေးတစ်ခုဆန်း၍နေ၏ကျွန်တော်လည်းဘဘအနာမှအပါထကညိုရှိရာမီးဖို့ကြောင့်ကလေးတို့ဝင်ခဲ့မိ၏ဟင်ညိုထမင်းလည်းမစားပါလားသမင်းပွဲရှိချပြီးငုတ်တုတ်ထိုင်ကငိုင်၍နေသောညို့ကိုတွေ့ရသဖြင့်ကျွန်တော်မေးမိခြင်းဖြစ်သည်ညို့သည်ကျွန်တော်မမြင်အောင်မျက်ရည်ကိုကွယ်၍တုပ်ပြီးမှကျွန်တော်ဘက်လှည့်ကြည့်ပြီးမတ်တက်ထားလိုက်လေသည်သို့သောညို့ပါပေါ်မှမျက်ရည်စည်းကြောင်းများကထင်ရှားစေပင်ရှိလေသည်သမင်းပွဲရှိချပြီးဘာဖြစ်လို့ငိုနေသလဲဟမ်ညို့သည်ကျွန်တော်ကပြောမှသူ့ပါပြင်မှမျက်ရည်စာများကိုတုပ်လိုက်ပြီးအကိုထုတ်ပြောလို့အကိုအတွက်လည်းအကြောင်းမထူညို့အတွက်လည်းအကျိုးမပွားတဲ့ကိစ္စပါအကိုရေမသိချင်ပါနဲ့တီးဖို့ကောင်းတဲ့နေ့ကြတော့ညို့ပြောပြပါမယ်ဟုဆိုလေသည်အကိုထင်တာကညို့နဲ့ဘဘတို့ဟာအင်မတန်အေးငြိမ့်တဲ့ဘဝမှာချမ်းသာဒုက္ခပြည့်ပြည့်နဲ့နေကြတယ်လို့ယူဆထားတာညို့တို့မှလည်းကြိတ်ဆွေးစရာရှိနေပြီလားကြိတ်ဆွေးစရာရဲ့လို့မဟုတ်ပါဘူးအကိုရေလောကမှာဘသူမပြုတ်မိမိမှုဆိုတဲ့အကြောင်းအရာတွေသာကြိတ်ဆွေးဖို့လောင်စာဖြစ်တတ်တာပါညို့တို့မှကြိတ်ဆွေးစရာတွေမရှိပါဘူး노ဘာဖြစ်လို့ကြိတ်ငိုတာလဲညို့သည်ကျွန်တော်ကခလေးဆန်ဆန်ထက်ဆက်မေးလိုက်တော့အခါမကြည်မနှက်သောလေသံကိုကြက်မိသဖြင့်ပြုံးယောင်ပြုတ်လိုက်ခါတန်ရောစင်နှောင်ကျိုးတင်းတင်းလာတဲ့အခါတိုင်းမှာအသေးကအရေးကြီးထွက်တဲ့အကိုရဲ့ဒါမျိုးကိုအကိုကပိုသိမှာပါလက်ရှိဘဝအခြေအနေနဲ့တော့ဘလို့မှမပတ်သက်ဘူးဆိုတာစိတ်ချပါအခုစိတ်မှာအနှောက်အယှက်မဖြစ်ပါစေနဲ့နော်ဟုတ်ပြောလိုက်ပါ၏ဒါဖြင့်အခုစိတ်မကောင်းမဖြစ်အောင်ထမင်းစားကျွန်တော်ကညို့အားလက်မောင်းတစ်ဖက်မှဆွဲကင်ပြီးထမင်းစားဝိုင်းကလေး၌အတင်းထိုင်စေသောအခိုက်မှာမှဆိုင်ရှိကပန်းဝဲသူဟုထင်ရသူကလှမ်းအော်မေးလိုက်တဲ့သူကိုကြားလိုက်ရပါ၏ညို့လည်းပြာကြီးပြာရာဖြင့်ထွက်သွား၏ကျွန်တော်မှမူမိမိပါနောက်ပါမှထက်ကျက်လိုက်သွားလျင်ညို့ကုံတီရေကိုထိခိုက်မိကိုစိုးသဖြင့်
မိဖို့ရဲတွင်ပင်နေရစ်ခဲ့ရပါ၏မိဖို့မှလည်းအမိုးတချမ်းချအဖီကလေးဖြစ်၍ခေါင်းမလွတ်ကိုမလွတ်ရှိလာသဖြင့်တော်ရဲမှမြောက်ဝန်ချင်းလောင်ခံရသကဲ့သို့အနေကျင့်၍နေပါသည်ညို့ကိုဘဲသောအခါမှကျွန်တော်ဝင်းချင်းထွက်ချင်းတိုင်းချောင်းချီတက်တာသောမိဖို့အစ်တစ်ခုပိုင်ပိုင်နိုင်နိုင်စောက်ပေးနိုင်မည်မသိချေကျွန်တော်မြင်ရသည့်စဖိုးသုံးပစ္စည်းများကသေသေးကွေးကွေးနပိအိုးကက်ကက်စရောင်းပြက်ပြက်ဖြင့်သူတို့သားဖနှစ်ယောက်စာတွင်ကျွန်တော်ပါပါဝင်လာပါကမိဖို့ကြောင့်တော်လှန်ရေးကြီးအကြီးအကျယ်ပြုလုပ်ရပေလိမ့်မည်ဟုကျွန်တော်အတွေးနှင့်ချေလန့်မိပါသည်မကြာမီညို့ပြန်၍ဝင်လာ၏ပန်းဝဲသူအောင်းမိတ်လိုအကိုရဲ့လက်ဆတ်တော့တောင်းကပန်းဖောက်တယ်ကြီးဖြစ်နေတော့တယ်ကြည်စန်းကိုသူလက်ဆောင်ယူလာတာတွေလေညိုကပြမပင်ကနေမှွေးထုံချိုင်လောင်သွားသောအင်ဂျင်ပန်းခိုင်ကြီးများကိုလက်ထဲ၌တွေ့ရပါ၏ဟောဒီအင်ဂျင်ပန်းတွေဟာယာသည်အလိုက်တာပွင့်ရိုးထုံးစံရှိတာအကိုရဲ့ယာသည်ကြိုယာသည်လွန်ရဲလို့ပွင့်ခဲ့ပြီးခြင်းပဲအကိုနဲ့တွေ့တိုင်းအင်ဂျင်ပန်းတွေကြံဖန်ရတယ်နော်ပန်းချောင်းကောင်းကောင်းမသိတော့ကျွန်တော်ကမြည်တော့မျှမှတ်ချက်မချမိပဲညိုလက်ထဲမှာအင်ဂျင်ပန်းတစ်ခိုင်ကိုလှမ်းကန်ယူနမ်းမိလိုက်ပါ၏မိဖို့ကန်ချင်းချင်းကလေးအတွင်း၌ယနံ့ပြေးစရာနေနမိတ်ကန့်သက်၍ထားသောကြောင့်ကျွန်တော်နှာဝတွင်တလုံးတစ်ခဲမှွေနှောင်ချင်းကိုကျွန်တော်ခံစားလိုက်ရရာရုတ်တရက်မူးနောက်တစ်ကဲ့သို့ဖြစ်သွားသဖြင့်ထုတ်တန်းသို့လက်တစ်ဖက်ဖြင့်လှမ်းကန်ကအားပြုထားလိုက်ရလေသည်အကိုအနေချက်နေပြီထင်တယ်လာလာဖះပေါ်တက်ပြီးပန်းအိုးထိုးကြဆိုရဲ့ရင်းမြစ်တော်ပေါ်မှာလေကောင်းလေတန်းရှူရင်ပေါ့ညိုကကြည်ရွှင်စွာဖြင့်တွဲခေါ်သဖြင့်နှစ်ယောက်သားရင်ပြင်တော်ပေါ်သို့တက်ခဲ့ကြပြန်ပါ၏။ဆောင်းတန်းတလျှောက်ဆိုင်နာနီးချင်းပန်းတဲ့အပေါင်းတို့ကတိပြီးကျွမ်းကျင်ဖြစ်၍နေကြသဖြင့်"အိုအောင်မင်းအောင်ပေါင်းရပါစေ"လို့ဆုတောင်းကြတာလည်းအခါပေါင်းမရေတွက်နိုင်တော့ပါဘူးကွ။ဆုတောင်းမဲ့အတူတူခုပဲယူလိုက်ကြရင်ပြီးနေတဲ့ဟာ။ဟုတ်ပွန့်ပွန့်လင်းလင်းနောက်ပြောင်ကြပေသေး၏။ညိုကလည်းရည်ရည်မောမောပင်ဒီဘောအတွက်ဆုတောင်းနေတာမဟုတ်ဘူးတော်တော်ရေ။နံဘောအတွင်းရှင်ဟုတ်ပြန်ပြော၏ကျွန်တော်သည်ထိုစကားအလာ၌သွေးကြောများရက်ဆိုင်သွားသကဲ့သို့ရှိန်ကနေဖြစ်၍သွားပြီးနေရာတွင်တန့်ရက်နေလိုက်မိပါသည်ဘာဖြစ်လဲကိုညို့ဘာပြောလိုက်လို့လဲကျွန်တော်ယင်တတိတ်ခုံမှုအရှင်ကိုမထိန်နိုင်သေးသဖြင့်စက္ကန့်အတော်ကြာကြာမျှကျွန်တော်မဖြေနိုင်ပဲဖြစ်နေ၏ပြီးမှညို့နဲ့ကိုတို့ရဲ့အချစ်ရေးမှာမဖြစ်နိုင်ဘူးဖြစ်နိုင်တယ်ဆိုတဲ့ခွဲရေးတွဲရေးကအစဘာမဆိုကြိုက်တာကိုပြောနိုင်တယ်ညို့နောက်ဘဝဆိုတာတော့ထဲ့မပြောစေချင်ဘူးဟုတ်ခက်မြန်မြန်ပြောလိုက်ရ၏ညို့ကကျွန်တော်မျက်နှာကိုစိတ်စိတ်ကြည့်ပြီးမှဟုတ်ကဲ့ဟုခေါင်းငိမ့်လိုက်လေသည်ကျွန်တော်တို့ဖျားဖို့တို့ဆက်တက်ခဲ့ကြပါ၏နေ့လယ်နေခင်းနေပူရှိန်ပြင်းစဲအခါမို့ဖျားဖူးသူများကင်းရှင်းကလူကြီးအတိတ်ကြီးတိတ်ခါဆဲလဲတံများဖြင့်သာတဘာဝတေးညံ့ညံ့လွင့်ပြန့်၍နေလေသည်ညိုသည်ကျွန်တော်ကိုခလေးဆိုးကြီးတယောက်ကိုကြောင်းတို့ပို့ရနိုင်လမ်းခုလက်တွင်ထွက်ပြေးမည်ဆိုသဖြင့်လက်ကိုမလွတ်တမ်းဖမ်းဆွဲထားသည့်အလားဖျားပန်းအိုးများရှိရာသို့ဆွဲခေါ်သွားကဖျားပန်းထိုးစေလေသည်ပေးညိုပန်းအိုးတအိုးထဲမှာရအောင်ထိုးဒါမှနောက်ဘဝညိုသည်ကျွန်တော်ပါဇက်ကိုကမန်းကရန်လိုက်ပေး၏နောက်ဘဝဆိုတဲ့စကားကိုမပြောရအောင်ဆိုညိုသည်သူ့ဘဝတစ်ခုလုံးတွင်ကျွန်တော်ဒီသာအရှင်သခင်ဖြစ်သည်ဟုသောအချက်ကိုကွက်ခနဲပေါ်ပြလိုက်ခြင်းဖြစ်၍ကျွန်တော်ဘဝတွင်ညွတ်နူးကြည်မွေးလိုက်မိကဖျားရှိတွင်ပင်ပွေဖက်လို့နီးနီးတာမနိုင်စီမရဖြစ်သွားပါ၏တို့ရတွင်ကျွန်တော်သည်ညိုဆိုသောမြမာမိတ်နှိမ့်လှသောမိန်းကလေးကိုငရဲမပေးလိုသဖြင့်ဖျားပန်းများကိုသာရည်ရည်မောမောဖြင့်သူ့လက်ထဲထိုးထည့်လိုက်ပါသည်ပန်းနှစ်ပွင့်သုံးပွင့်ကမြေမှခတ်သွားရသည်ညိုကကောက်ယူလိုက်ကဖះကတော့ပြီးတော့ဟော်ရီပန်းကလေးတွေယူသွားပြီးပရိသရာစာအုတ်ကုဘတ်မှာသွားပန်းဖြင်းနေပြီးတော့အကိုသိတဲ့အတိုင်းညိုကဖះရှိခွင်တိတ်ကြတယ်မဟုတ်လားကျွန်တော်ဒီပတိတရစ်ဘတ်တို့ရောက်ရှိလာတော့အခါ၌ကရုပ်ခနဲပင်ကောင်းကင်တခွင်၌တိမ်မဲညိုတတုပ်အုံမိုး၍လာသဖြင့်နေရိပ်၍သွားလျာနေရောင်ကြီးရော့ပါသည်နှင့်အမျှတောင်ပူစာအမြင့်ဤတုပ်ဖြူးလေသည်စိတ်အေးသလိုဖြစ်၍လာလေ၏ဆဲလေးသာညဉ့်ညံဆာဆာတိရွတ်တိတ်ခိုင်းတို့လေအလာတွင်ပုတ်ရိုက်လှုပ်ရှားကညိုးညံ့နေမှုများသည်စိတ်ပဝင်ကိုလေးတိမ့်တိမ့်အိပ်၍လာစေသည်ကျွန်တော်သည်အင်ဂျင်ပန်းနှစ်ပွင့်သုံးပွင့်ကိုဂူပေါ်တွင်တင်လိုက်ပြီးနောက်အရေးရသောဂူဤနဘေးတွင်ထိုင်ချလိုက်မိပါသည်ထိုင်မိလျင်ထိုင်မိခြင်းကျွန်တော်ကမန်းကရန်ပြန်ထမည်စူးစမ်းကြည့်သည်မရတော့ပါရုပ်ချီးပင်ကျွန်တော်အကြောအချင်များတုန်ဆိုင်သွား၏ကျွန်တော်နှာဝ၌အင်ဂျင်ပန်းထက်အစအရာအထောင်မကပင်းပြန့်သောရနံတစ်ခုသည်တိုင်းချုံမှုန်းထုံ၍လာ၏
ကျွန်တော်မျက်တောင်များလဲတဖြည်းဖြည်းဆင်းကကျလာကြ၏ကျွန်တော်သိပါသည်ကျွန်တော်အိမ်မက်မက်ပေအောင်တော်မည်ဖြစ်၏နေလေနေကင်းကြီးအိမ်မက်ပေအောင်တော်မည်ဖြစ်၏ဤကဲ့သို့သောရနံ့ကြီးကရှေ့ပြေးနမိတ်ဖြင့်နှိုးဆွလာပါကမတ်နေကြကြောက်เสียအိမ်မက်ကိုပင်မက်ပေတော်မည်မှာတေချာ၍နေ၏ကျွန်တော်သည်အားရှိသမျှယုံကံကြည်၏မရချေငါအိမ်မက်မမက်ရဘူးမမက်ရဘူးဟုကိုကိုကိုစိတ်တင်းကြည်၏မရချေစိတ်ကိုတင်းရင်တင်းရင်မှပင်ကျွန်တော်တကိုယ်လုံးသည်ပေါ်ပါလွင့်ပြန်၍သွားကအလွန်တရာမှောင်မဲနှက်ဆိုင်လှသောကြောက်ကပါအတွင်ရှိဟင်းလင်းပြင်သို့လွင့်ဆင်ကျရောက်သွားပါတော့သည်ကျွန်တော်မြင်ရသည်ကကျွန်တော်ရှိတဲ့မဲမှောင်သောကောင်းကင်၌အထီးထီးသောတောင်ပူဇာငယ်တစ်လုံးဖြစ်သည်ထုံးစံအတိုင်းပင်ကျွန်တော်ကိုနောက်မှနေပြီးလူမမြင်ရဘဲတန်မာသောလက်ကြီးများကတောင်ပူဇာပေါ်သို့တွန်းတင်လိုက်ကြ၏တောင်ထိပ်တွင်ကမြင်မှတ်နေကြအဖုံးဟထားသောမှန်ခေါင်းကိုတဖန်ပြန်တွေ့ရ၏ပွင့်ဟလျက်ရှိသောခေါင်းထဲ၌မျက်နှာမှအပတကိုယ်လုံးပန်းပွင့်များဖြင့်ဖုံးလွှမ်းထားသောမိမပြိုအလောင်းသည်ထင်ရှားစွာပေါ်၍လာ၏ဤသည်မှာလေမြင်မှတ်နေကြမှုမဆန်းလာတော့သို့သောဒီတခါမြင်မှတ်ပုံကတဲတုံဥတုံရှိလာပါပေတော့သည်ကျွန်တော်သည်မှန်ကောင်းတွင်မှမိမပြိုအလောင်းဤမျက်နာကိုမြည်သူနီးဟုမှတ်မိသိရှိစေရန်သေချာစွာငုံ၍ကြည်လိုက်၏ထိုခါတွင်ပွင့်ဟလျက်ရှိသောမှန်ကောင်းအဖုံးသည်တကြည်ကြည်မြည်ကကျွန်တော်ကောင်းထက်သို့ဖြည်းညင်းစွာကျရောက်လာလေသည်ကျွန်တော်သည်မိမိဦးကောင်းကိုမှန်ကောင်းအပြင်ဘက်သို့ထုတ်ရန်လှုပ်ရှားကြည့်ရာမရတော့ပဲရှိ၏နောက်ပါမှလက်ကြီးများကလည်းအတင်းတွန်းထိုးနေကြ၏မှန်ကောင်းဖုံးလည်းတဖြည်းဖြည်းကျလာနေ၏ကျွန်တော်ကြောက်လွန်လွန်၍ငဲတံပါအောင်អော်လိုက်မိပါတော့သည်ကိုထွန်းနိုင်ကျို့ကိုထွန်းနိုင်ခမနေကင်းကြီးအိမ်မက်မက်နေတယ်ထင်တယ်ဟုတ်လားသတိထားပါဗျဘလုံးပထွေးဖြင့်ပြောဆိုလိုက်သောစကားသံကြောင့်ကျွန်တော်လည်းချွေးသီးချွေးပေါက်များဆူရွှဲစွာဖြင့်အိမ်မက်မှလန့်နိုးလာပါ၏ကျွန်တော်ဘေးနားတွင်ကစိုးရိမ်သောမျက်နှာဖြင့်ကျွန်တော်ကိုမိုးစီးကြည့်နေသောကိုဆွေဝင်းကိုတွေ့ရပါသည် Sorry ဗျာခင်ဗျလန့်သွားတယ်ထင်တယ်ထို့သို့ပြောပြီးကျွန်တော်နေရာမှထလိုက်သောအခါမိုက်ခနဲဖြစ်သွားပြန်သောကြောင့်ကိုဆွေဝင်းခင်ဗျမနိုင်တနိုင်ဖြင့်တွဲပိုးရရှာသည်ထိုင်နေပါဦးဗျာဒီနေရာမှာပဲထိုင်နေဦးဟုဆိုပါမှကျွန်တော်နေရာတွင်ပြန်ထိုင်ချလိုက်ရ၏ရင်းသည့်ကြကားမှကိုဆွေဝင်းနှင့်အတူဖိုးတာကီကိုမတွေ့ရသဖြင့်မေးရပြန်ပါသည်ပြောရမှာကတော့အရှိကြီးပဲဗျာကိုဆွေဝင်းကမထင်ဘဲနဲ့မျက်စိမျက်နှာအပြက်ပြက်ဖြင့်ပြောလိုက်လေသည်ဗျာဘာဖြစ်လို့လဲလမ်းမှာကောင်းမောက်ပြန်လို့လားဟုတ်လားတန်လျင်ဘက်ရောက်လျင်အရာရာနဲ့အကြောင်းကြောင်းတခါတုန်းကလည်းကောင်းမောက်ခါတန်ရာရဘူးကြသည့်အဖြစ်ကိုချက်ချင်းသတိရမိသဖြင့်ကျွန်တော်ကကောက်ခါငင်ကမေးကြည့်မိခြင်းဖြစ်သည်မဟုတ်ပါဘူးဟိုပြောရမှာတော့အားနာစရာပါပဲကိုဆွေဝင်းကထိုတို့ပြောပြီးရင်းပြင်းတော်အနှံ့မျက်လုံးဆန့်၍ကြည့်ပြန်ရာကျွန်တော်လည်းသူကြည့်ရာတို့သို့လိုက်ကြည့်လိုက်မိပါ၏ညိုကိုကမတွေ့ရတော့ချေညိုရောယင်ညိုရောဆေးရုံကိုသွားပါတယ်ဗျာဒီတခါ၌ကကြီးသည်ရင်တိုင်းနှင့်ပင်ကျွန်တော်ထားလိုက်မိပါ၏နေပါအောင်ဗျာကျွန်တော်ပြောပြပါမယ်အောက်ကိုဆင်းလဲညိုတို့သားဖောက်တွေ့ရမှာမဟုတ်ဘူးကျွန်တော်ရှင်းပြပါအောင်မယ်ကိုဆွေဝင်းကကျွန်တော်လက်ကိုအတင်းဆွဲကဖြစ်ပုံပြက်ပုံကင်ပွန်းချုံအားအပြေးအလွှာပြောပြပါလေသည်ဒီလိုကိုထွန်းနိုင်ကျွန်တော်တို့နတ်ဆင်တရားမှာခမားနောက်ပြောင်ပြီးနာမည်ပေးခဲ့တဲ့ထွန်းနိုင်နဲ့ကိုကြည့်ပြီးတယ်ဆိုရင်ပဲလှည့်ပြန်လာခဲ့ကြတာပဲဒါပေမဲ့လမ်းမှာကားဘိန်းပေါက်နေတာနဲ့ကြာသွားတယ်ကားဘိန်းပေါက်တာကိုစောင့်ရတာပြင်းတော့ဖိုးတာကိနဲ့ကျွန်တော်ဟာလမ်းဘေးကထရေသေးကလေးတစ်ခုမှသွားပြီးထရေတောက်ကြတယ်ကားဘိန်းဖာပြီးဆက်မောင်းလာကြတော့ရန်ကုန်ဘက်ကတောက်လာကြတဲ့အရှိန်အခန်းကရှိနေပြီးလေကလည်းတိုက်နေလို့မို့ပူပြီးမူးလာကြတယ်။အဲ့ဒီလိုမူးလာကြပြီးအောက်ကဇောင်းတန်းကိုပြန်ရောက်လာတော့ဖိုးတာကြီးကခမားနဲ့ညို့ကိုမေးတယ်။အဖိုးကြီးကဖျားပေါ်တက်သွားတဲ့အကြောင်းပြောပြတော့ဖိုးတာကြီးကအတော်ပဲဆိုပြီးသူ့နားထောင်ချင်လို့ဒီပါအေးမြတီးခိုင်းတယ်။တီးခိုင်းရင်ဘယ်ကမူလဲဘယ်ကတက်တယ်လဲအဖိုးကြီးရဲ့တင်ဆရာကဘသူလဲစသဖြင့်တွေ့ကြရာရှစ်တောင်းတွေမေးသေးတယ်အဖိုးကြီးကစိတ်ရှိလက်ရှိဖြေရှာပါတယ်သူ့ဆရာကပကံညောင်ဦးကဖိုးရွှေပြောက်ဆိုလာပါလားပြန်ပြောတန်ကြားရတယ်ကျွန်တော်မကထရီတကိုးကြောင့်ရေပြန်မိုးလွတ်ဖို့ကြောင်ကြတဲ့နေရာကိုထွက်ခဲ့ရတော့နောက်ထပ်ဘာတွေပြောကြဆိုကြတယ်ဆိုတာမကြားရဘူးပေါ့လေကျွန်တော်ပြန်ရောက်သွားတော့စိတ်မကောင်းစရာတွေကဖြစ်ပြီးနေနေပြီ
အဖိုးကြီးကစိတ်မထိန်နိုင်ပဲဒေါသအဟုန်ကြောင့်ဖိုးတာကြီးကိုနှက်ကြီးတောင်ဓာနဲ့လိုက်တာမှဖိုးတာကြီးဖျားလှေကလေးမှခြေချော်လဲတယ်။အဖိုးကြီးကတအားဓာနဲ့လဲပန်းရောဖိုးတာကြီးကစကားတခွန်းအော်ပြောတဲ့ကြောင့်အဖိုးကြီးကလမ်းခုလက်ကတုံတုံရင်ရင်ကြီးဖြစ်နေတယ်။ဖိုးတာကြီးကသွေးယူသွေးနဲ့ဘာတွေပြောလိုက်တယ်လဲတော့မသိဘူးပေါ့လေ။ဒါပေမဲ့ဖိုးတာကြီးပြောစကားကြောင့်အဖိုးကြီးကမခုတ်ဖြစ်တော့ပဲကြောင်နေရကကိုကိုကိုပြန်ခုတ်လိုက်တာမှကျွန်တော်အစွဲမြန်လို့လက်မောင်းကိုရှက်ထိသွားတယ်ဗျာ။ပန်းတွေတွေလဲအော်ကြဟစ်ကြစူကြညံကြနဲ့ကဘာပြက်ကုန်ကြတော့တာပဲမြို့ခမရမှာလဲဖျားဘော်ကပြေးဆင်းလာပြီးဟိုဆွဲဒီဆွဲလောက်ရတာပေါ့ကျွန်တော်ကတော့အခြေအနေကိုထိန်းရမဲ့လူမို့ဖိုးတာကြီးကိုအသင့်ရှိတဲ့ကားနဲ့တညင်စိတ်ကိုခတ်မြန်မြန်သွားစေတော့တယ်ဟိုကနေကြုံရကရုတ်နဲ့ရန်ကုန်ကိုကူးပေတော့ပေါ့ဗျာမြို့မှာလဲသူ့ဘဘဒံယာကိုဆေးရုံမှာဆေးထည့်ဖို့ကမန်းကရန်အချိန်မဆိုင်ပဲသွားမှာဆိုတော့ကျွန်တော်ကိုခမရအိတ်နေတဲ့အကြောင်းပြောပြီးထွက်သွားတော့တာပဲကျွန်တော်အိမ်မက်မက်နေကတော့တွတ်ကြီးဖြစ်ပွားသောကိစ္စအရရတို့မှာမယုံကြည်နိုင်စရာကြီးပင်ဖြစ်၍နေ၏။သို့သောကိုဆွေဝင်းဤစကားများကနောက်ပြောင်ခြင်းတစ်စီးမှမဟုတ်ပေရာ။ကဲလာဆေးရုံလိုက်သွားကြရအောင်။ဟုတ်ကျွန်တော်အဖို့ဆက်လိုက်ရပါသည်။နေပါအောင်ဗျာ။ညိုကမန်းကရန်ရေးပေးသွားတဲ့စာကိုအရင်ဖတ်ကြည့်ပါဦး။ကိုဆွေဝင်းကလက်ဖြင့်ထားလိုက်ပြီးလျှင်စာရွက်ခေါက်တစ်ခုကိုအိတ်ထဲမှထုတ်ပေးပြန်သဖြင့်ဖောက်ယူဖတ်ကြည့်ရပြန်၏။အကိုမိတ်ဆွေကတော့အကိုကိုဖြစ်ပြတဲ့မျှတွေပြောပြပြီးဖြစ်မှာပါပဲညို့တို့ဆေးရုံကိုအကိုမလိုက်လာပါနဲ့ဘဘတန်ရကမဖြစ်စလောက်မှုမစိုးရင်ရပါညို့ကိုမြစ်တာစင်းနဲ့ချစ်ခင်နေဆိုရင်အကြောင်းရင်းတွေကိုဖိုးသားကြီးကိုသွားမမေးပါနဲ့ဘဘကိုလည်းမမေးပါနဲ့ညို့ကိုလည်းမမေးပါနဲ့ဒီအကြောင်းရင်းတွေကိုပြောပြရတဲ့တနေ့မှညို့သေးပါလိမ့်မယ်အကိုရဲ့ဒီနေ့တော့အကိုစိတ်ချလက်ချရန်ကုန်ဘက်ကိုပြန်ပါနောက်နေ့တွေကိုအကိုလာတဲ့အခါမှာညို့တို့ဘဝဟာအရင်ကလိုပြန်ရှိနေပါလိမ့်မယ်အကိုရဲ့မိန်းကလေးညိုညီတို့တော်လျှော့ဝှက်ချက်တွေရှိပြန်နေသည်ဖိုးတာကြီးကိုလည်းမမေးရဘဘကိုလည်းမမေးရညို့ကိုပဲမမေးရဟုဆို၏ညမမြင်အဖိုးအိုဤဒေါသကိုနှိုးဆွစေကတပ်ဖြတ်မှုကျူးလွန်လူနီးနီးဖြစ်စေသောအကြောင်းရင်းခံကအဘယ်ပါနည်းကျွန်တော်မဆူးမရဲဖြစ်လွန်းလာသဖြင့်တပ်ပြင်းတစ်ချက်ကိုဟင်းကနေသာချလိုက်နိုင်ပါသည်ကိုဆွေဝင်းကကျွန်တော်လက်ထဲမှစာကိုအာနာစိတ်ပင်ထား၍မနေနိုင်ပဲယူဖတ်လိုက်ပြီးအေးပေါ့ဗျာသူပြောတဲ့အတိုင်းမမေးပဲနေလိုက်ပါတော့ပြီးတာဟာပြီးပြီပဲဒီနေ့အဖို့ကတော့ပြန်ချတာကောင်းပါလေဟုတ်ပြောလိုက်လေသည်ကျွန်တော်ဒီအုံနောက်တွေညစ်ကြူစွာနဲ့ပင်ကြိုက်ခေါက်မှသည်တန်လျင်တင်းမောစိမ့်တန်လျင်တင်းမောစိမ့်မှသည်ရန်ကုန်သို့ခရီးအဆင့်ဆင့်ကိုမချင်မရဲဖြင့်ပင်အ мян ကြော်လွားကပြန်လာခဲ့ရပါ၏ကျွန်တော်ဒီကိုဆွေဝင်းကိုသူ့မဂဇင်းတိုက်တွင်ဝင်ချပေးခဲ့ပြီးခိတခဏမျှပင်ဝယ်မထိုင်တော့ပဲခတ်တူတူနှုတ်ဆက်ခါမိမိအိမ်သို့တောင်းလျှောက်ပြန်မောင်းခဲ့ပါသည်လက်ဦး၌ကျွန်တော်သည်ကျွန်တော်ဤသားရဲတွင်ရှိရာသို့တန်းတန်းမတ်မတ်သွားကစိတ်ရောလူပါအပန်းဖြေလိုက်မည်ဟုစိတ်ကူးမိ၏သို့သောအိမ်ရှိတွင်ရက်ရွေထားသောမာစီဒီကားနှင့်ကြည်တစင်းကိုမြင်ရသောအခါတွင်တစ်ချိန်တစ်ခါမျှအိမ်သို့လာရောက်ဖူးခြင်းမရှိသောကားမှတင်ကာမကင်းဖြစ်၍သွားသောကြောင့်ထိုကားနောက်တွင်ကျွန်တော်ပြိုင်ကားကိုထိုးရလိုက်ခါအိမ်ရှိစင်ဝင်တကားမှပင်အိမ်တွင်းသို့ဝင်လိုက်မိပါသည်ဟောပါပြန်ရောက်ပြီမင်းမမနှင်းောကွဲ့အိမ်ကန်းတွင်ပပမမတို့နှင့်အတူရီမွန်သောမိန်းမကြီးယောက်ျားကြီးတို့ဇုံတွဲထိုင်၍နေကြ၏ထိုသူတို့သည်မာစီဒီကားနှက်ကြီးပိုင်ရှင်ဖြစ်ပုံရပေသည်မမသည်ထိုသူများနှင့်တရင်တနည်းစကားစမြည်ပြောနေရမှကျွန်တော်ဝင်လာသည်ကိုတွေ့သဖြင့်လှမ်း၍ပြောလိုက်ခြင်းဖြစ်ပါသည်ကျွန်တော်မမတ်နေစီသွားတာမဟုတ်ဘူးမမမမတ်နေကသူ့မိတ်ဆွေတွေနဲ့ဈေးသွားစရာရှိတယ်ဆိုလို့ကျွန်တော်လည်းအားရနဲ့တခြားလျှောက်လည်ပြီးပြန်လာတာပါမမသည်ကျွန်တော်ကိုချစ်ခင်သောအပြုံးနှွေးနှွေးပြုံး၍ပြလိုက်ပြီးမှအေးဒီလိုဆိုလဲတော်တော်ကြာကျောင်းဆောင်ကိုသားပဲတစ်ခေါက်ပြန်ခေါ်ပေးဦးပေါ့ဟောရာကသားမမနေရဲ့မိဘတွေကွဲ့ဟုတ်ပြောလိုက်လေသည်ကျွန်တော်ကကြောင်၍ကြည့်နေသောအခါပပကရှည်လိုက်ကတခါမှမမြင်ဘူးလို့အံ့ဩနေတယ်မှတ်တယ်။နောက်ကိုအမြဲမြင်ရတော့မှာပေါ့ကွာ။မင်းအန်ကယ်အန်ဂျီတို့ဟာမန္တလေးကနေကားနဲ့တောက်လျှောက်လာခဲ့ကြတာကွာ။ဒီမှာမင်းတို့မင်္ဂလာကိစ္စစီမံတဲ့အခါမှာကားကောင်းကောင်းရှိစေချင်လို့ကားကိုယူလာရင်ပေါ့။ဟုတ်ပြောပြန်၏။မင်္ဂလာကိစ္စဟုတ်လားပါပါ။ကျွန်တော်ကမယုံကြည်နိုင်လွန်း၍မေးလိုက်တော့အခါပပရောမမပါပြန်သူယူလိုက်ကြပါသည်။ตาเนี่ยมัมมัดนี่โนมิงคลาเคสะကိုยัดตัดမှတ်လိုက်ကြတယ်လीตาရဲ့ကျွန်
ကျွန်တော်ရှေ့ဆက်လက်၍ဘာတစ်ခုမှမကြားတော့ပါညီသူကိုမှလည်းမမြင်တော့ပါခေါင်းငိုက်ဆိုင်ချကအန်ခဲတွေ့တွေ့ငိုင်းပေးပေးသာနေလိုက်မိပါသည်ကျွန်တော်မြင်ကွင်းကမှိုင်းဝေ၍မှိုင်းဝေ၍မှိုင်းဝေ၍